ငါပါကျွန်တော်ကတော့တဖြူပါဟုတ်ဂျန်နီပါကျွန်တော်တို့အခုခစ်ဆန်ရဲ့လေကေထော့စီစဉ်ကိုကြောင်းနေရဖြစ်ပါတယ်ရဟောဒီရှင်းနေနာမည်ကတော့စဉ်းစားလို့ပေးထားပါတယ်ဘယ်လိုဘယ်လိုအကြောင်းအရာမျိုးလဲဆိုတော့ကျွန်တော်တို့ညောက်ဒီရန်ဖြစ်တဲ့အကြောင်းအရာပါနော်ဒီဘယ်လိုမျိုးတွေအဲ့လိုရန်ဖြစ်တဲ့ခါကျရင်ကျွန်တော်တို့ပြက်ပြီးဟေ့ဘာဟေ့ဆိုလို့မျိုးပြောတဲ့ခါကျရင်ကျွန်တော်တို့အဲကျွန်တော်ဘယ်လိုတွေဖြတ်တန်းခဲ့တယ်ဘယ်လိုတွေချစ်ခဲ့ကြတယ်ဘယ်လိုတွေကျွန်တော်ကြော်ဖြတ်ခဲ့ကြတယ်အဲ့လိုမျိုးတွေပြန်ပြီးစဉ်းစားပေါ့ကျွန်တော်ချစ်ခဲ့ရတာလေးပြန်ပြီးစဉ်းစားအဲ့လိုစဉ်းစားရတဲ့အကြောင်းအရာလေးပါဗျာဟုတ်အတူတူရင်မောခဲ့တာအတူတူငူကြွေးခဲ့တာဒါရီဟာအတိတ်ပဲမပြီးလားဆိုအတူတူကျွန်တော်တို့ရင်မောခဲ့တာအတူတူအတူတူရီခဲ့တယ်အတူတူငူခဲ့တယ်အဲ့အရာကြီးအကုန်လုံးကဒီပြက်မယ်ဆိုတဲ့အချိန်မှာအရာလုံးကအတိတ်ပဲမဲ့သွားပြီလားဆိုအဲ့လိုမျိုးပြောထားတာပါဗျာဟုတ်ဒီ chorus မှာကျတော့တကယ်ပြန်သားသွားနိုင်ပြီလားတကယ်ငါတို့ဝေးနိုင်ပြီလားတကယ်မချစ်တော်ဘူးလို့ပြောနိုင်နေပြီလားအတူတူတိဆောက်တဲ့ဒီချက်တွေခက်ခဲလို့မင်းမဲလေးငါတို့လည်းနေပြန်ဖြတ်စီမလားနေတိချပြန်စင်သာကျွန်တော်တို့တကယ်ပြန်နိုင်ပြီလားတကယ်ဝေးနိုင်ပြီလားဗောနော်ကျွန်တော်ဒီချက်ခဲ့ကြတာတွေအကုန်လုံးအဆုံးသတ်နိုင်ပြီလားအဲ့လိုမျိုးပြန်စင်းစားပြန်စဉ်းစားကြည့်ပါဦးကျွန်တော်တို့တကယ်ပြတ်နိုင်လားပြီးတော့ကျွန်တော်တို့တူတူခက်ခဲဒီစောက်ထားတဲ့ဒီအချက်တခုဟိုဘောနော်ကျွန်တော်တို့ဒီစူးစမ်းထားတဲ့အချက်တခုကိုကျွန်တော်တို့လက်နဲ့ပဲပြန်ပြီးဖြတ်စည်းမှလားဆိုတော့အဲ့လိုအကြောင်းအရာလေးရေးထားတာပါဗျာဟုတ်ဟုတ်ညီမဆိုတဲ့ပိုက်လေးကချင်းနေကြတဲ့ချစ်ခဲ့ချာအဲ့ဒါပဲမင်းသေးချပြန်စဉ်းစားတင်နာကမြတ်တိုက်အင်းလေးရစခဲ့ဘူးဒါပဲချိန်မငါတော့ဝေးချရမလို့တကယ်မကြည့်မိရဘူးတကယ်ငါမရှိပဲနေနေနိုင်မလားစဉ်းစားအဲ့ဒီပိုက်လေးကတော့ဟိုကျွန်တော်တို့အချိန်အကြာကြီးကျွန်တော်တို့ချစ်ခဲ့ကြတယ်ဒီချစ်တခုတိဆောက်ခဲ့ကြတယ်ကျွန်တော်တို့ဒီတော့ပြောရမယ်အိမ်မက်တွေပါဗျာအဲအနာဂတ်တွေပေါ့အဲအနာဂတ်တွေတိဆောက်ခဲ့တာတွေကိုဘယ်လိုလွယ်လွယ်နဲ့ပျက်စီးခံမလားမရှိရဲနဲ့နေနိုင်မလားအဲအားမျိုးလေးကိုဟုတ်စဉ်းစားဖို့ကျွန်တော်ပြန်အဲလိုပြန်ပြီးပြောတဲ့ပုံစံမျိုးလေးရေးထားတာပါဗျာကဲပြန်တော့သွားနိုင်ပြီလားတကယ်ငါတို့ဝေးနိုင်ပြီလားတကယ်ချစ်တော်ဘူးလို့ပြောနိုင်နေပြီလားအတူတိဆောက်တဲ့ဒီချစ်တွေခက်ခဲလို့မင်းနဲ့လေငါတို့လည်းနေပြန်ပြန်စီမလားဒီချပြန်စင်စားဟုတ်ဒီကျွန်တော်ဟိုပြတ်မယ်ဆိုတဲ့ချိန်တိုင်းပါဘောနော်ဟိုပြန်စဉ်းစားဖို့ပြောတဲ့အကြောင်းအရာလေးပါပဲဟုတ်ပေါ်ပါပါလေးပါပဲချင်းရဲ့အမှတ်တရတော့ဘယ်လိုပြောမလဲဒီချင်းရေးပြခဲ့တဲ့အကြောင်းအရာတော့လိုမျိုး तू ကအတွေးနည်းနည်းလွန်တယ်အတွေးလွန်ပြီးအဲ့လိုမျိုးဟိုပြဿနာရှာတော့နော်ပြဿနာရှာပြီးတောက်ရှာလိုမျိုးပေါ့တော့တချို့ရာရင်ဆိုရင်ကျွန်တော်မလုပ်လဲအဲ့လိုမျိုးဟောနော်အဲ့လိုတွေးတွေးပြီးအဲ့လိုမျိုးတချိန်ကျရင်လုပ်ပါပဲဆိုပြီးအဲ့လိုမျိုးအဲ့လိုမျိုးရေးလိုမျိုးပြက်မယ်ပါအဲ့လိုတွဲတော်ဦးတွေပါအဲ့လိုပြောတော့လေအဲ့လို तू အဲ့လိုပြောလွန်းလို့ပါအဲ့လိုပြောတော့ပြန်စဉ်းစားဖို့တချင်းတချင်းအနေနဲ့ပဲကျွန်တော်ပြောလိုက်တာပါဟုတ်တကယ်သူများကာလတစ်ချောင်းလောကလိုပဲရန်ဖြစ်လိုက်ပြန်ချစ်လိုက်နေပဲဆိုတော့ရန်ဖြစ်တာပုံများပါအဲ့လိုမျိုးပဲအဲ့ဟာကိုပဲတွေးပြီးတော့ရင်းမိပါလားတော့မသိဘူးညီမတို့ရန်ဖြစ်တဲ့အချိန်ကလည်းပုံများတော့ဟိုသူလည်းစဉ်းစားမိပါရှင်တယ်လို့ညီမပြက်မယ်လို့ပြောလိုက်တဲ့အချိန်တိုင်းမပြက်ဖို့ပြောတာတော့များပါတယ်အဲ့လိုမျိုးပေါ့သူအဲ့လိုမပြက်ချင်လို့ရေးတာလည်းလားတော့မသိဘူးစင်တာလေးဒါလေးနားဆောင်ပေါ့အဲ့လိုမျိုးအကြမ်းလာနေလောက်ခဲ့လောက်ခဲ့တာပေါ့ဟုတ်တကယ်လို့ကျွန်တော်လိုမျိုးလိုချားတွဲရလဲလို့ပြက်မယ်အဲ့လိုဘာညာဆိုတကယ်ချစ်ပြီးရောမဝေးခြင်းဆိုရင်လည်းဒီချင်းလေးနားထောင်ပြီးရောပေါ့နော်ဟိုပြန်စင်းစားပေါ့ဒီချင်းလေးကိုကယ်လို့ကြမ်းနေတတ်တယ်ကျွန်တော်နားထောင်နေတယ်ဆိုရင်ဒီ international platform အနေနဲ့ကျွန်တော်ရဲ့ YouTube channel ကြီးမှာလည်းနားထောင်လို့ရပါတယ်ဗျဟုတ်